Good morning, everyone. I hope everyone is well and studying hard at home. Okay, today, before we start our new sound, we're going to practice our previous sounds, those sounds that we already know. Let's do it together. My turn first, and then we will do it together, okay? My turn. T, p, d, s, I. Okay, now we do it together. We will say it together, okay? I, s, d, p, a, t. Very good. Okay, so today our sound is o, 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 o. Orange. သူ့ရဲ့နာမည်က O သူ့ရဲ့အတန်က O ဒီမှာနော်ဒီ O ကိုအတန်ထွက်လို့ရှိရင်သူ့ရဲ့အတန်ကိုမအောင်ထွက်မယ်ဆိုရင် O ဒီကနေအတန်ထုတ်ပြီးလို့ရှိရင်ဒီပါးစပ်ကိုဝမ်းဝမ်းလေးဖြစ်အောင်လို့ O ဆိုပြီးတော့ပြောရတယ် O O orange my turn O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  orange O O orange now your turn very good very good okay my turn and your turn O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  orange your turn very good okay let's write O okay Oh yeah rhyming Oh yeah ကဗျာက all around the orange all around the orange အင်္ဂလိပ်စာရေးရင်အမြဲတမ်းအပေါ်ကနေပဲအောက်ကိုဆင်းတဲ့အတွက် orange ရေးရင်လည်းအပေါ်ကနေပဲရေးပြီးတော့အောက်ကိုဝိုင်းဝိုင်းလေးဆင်းပြီးတော့အပေါ်ကိုပြန်တက်ပြီးတော့ဆက်ရမယ်နော်ဒီဘေးကနေစပြီးတော့ဝိုင်းတာတော့အောက်ကနေစပြီးတော့ဝိုင်းတာတော့ကမမှန်ဘူးသူ့ကိုမှန်အောင်ရေးအခုကလေးကနေရေးကျင်ထားမှနောက်ကြရေးလက်ကအကျင်ပါမှာအဲ့တော့ဒီအပေါ်ကနေအမြဲတမ်းအောက်ကိုဆင်းပြီးတော့အပေါ်မှာပြန်ဆက်ရမယ် orange ကိုတွေ့လာလိမ့်မော်ဒီကိုအမြဲတမ်းသတိထားဒီအညာပေါ့နော်အဲ့ဒီကနေစပြီးတော့ဝိုင်းတာ okay let's do it ဆရာမအရင်ရေးပြမယ်ပြီးရင်ကလေးတို့လိုက်ရေးနော်Okay သူ့ကိုရေးလို့ရှိရင် all around the orange အပေါ်ကနေပဲရေးမယ် all around the orange အပေါ်မှာပဲပြန်ဆုံးတယ်နော် all around the orange ဒီ orange ကိုအပေါ်ကနေပဲပြန်ဆုံးအောင်လို့အရန်မဝိုင်းရင်လည်းဝိုင်းလေးမဖြစ်သေးရင်လည်းကိစ္စမရှိဘူးအရင်မှန်အောင်ပဲအပေါ်ကနေအောက်ကိုသွားမယ်အောက်ကနေအပေါ်မှာပြန်ဆုံတဲ့အထီဒီမှန်တာကိုပဲမှန်အောင်လို့ပဲအရင်ရေးကြည့်မယ်နော်ပြီးမှအရေးတက်သွားပြီးမှန်သွားပြီးဆိုရင်ဟိုဝိုင်းအောင်လို့ပြန်လေ့ကျင့်လို့ရတယ် all around the orange all around the orange okay all around the orange oh oh နဲ့စတဲ့စာလုံးတွေဘာရှိလဲလို့ကြည့်မယ်ဒီမှာ all around the orange octopus octopus ကရေပွဲ orange ostrich octagon ဒါက shape ကိုပြောတာဒီမှာ octagon shape ဒါက otter တွေ့လား otter တိရစ္ဆာန်လေးဗမာလိုတော့မပြောတတ်ဘူး otter okay orange octopus ostrich otter octagon okay အဲ့ဒီပါတဲ့ green words တွေကိုလေ့လာမယ်နော်ပါတဲ့ green words နှလုံးပဲအရင်စာနှလုံးကိုပဲလေ့လာမယ်ပထမတစ်လုံးကon on ဆိုတာဖွင့်တာတော့ဘာလို့ပေါ့ဟို switch on the light ပြောရင်မီးခလုတ်ကိုပိတ်ပါဖွင့်ပါဆိုရင် switch on ဆိုရင်
မိခလုတ်ဖွင့်ပါပေါ့နော်မိခလုတ်ကိုဖွင့်ပါ switch off ဆိုရင်မိခလုတ်ပိတ်ပါတော်တော်များများလူတွေက close the light တို့ open the light တို့အဲ့လိုမျိုးက close and open ဒီယာတွေကိုသုံးတဲ့အခါမှာ close open လို့မသုံးဘဲနဲ့ switch on turn on or turn off switch off သုံးရတယ်ဒီမှာကျတော့ on တစ်ခုက on နောက်တစ်ခုကကျတော့ The marker is on my hand ဒီမှာအပေါ်မှာပေါ့နော် on my hand အပေါ်မှာရှိတယ်ပေါ့ marker on my hand Fred ကဒီမှာ Fred is sitting on the board Fred ကဒီ board အပေါ်မှာထိုင်နေတယ်ပေါ့နော် Fred is sitting on the board so on ကိုအဲ့လိုသုံးတယ်နောက်တစ်ခုက top ဆိုတာအပေါ်မှာပြောတာအဖုံးကိုလည်းပြောလို့ရတယ်ဒီဟာကို cap လည်းပြောတယ် top လည်းပြောတယ် okay close the top ဆိုရင်အဖုံးကိုပိတ်ပါပေါ့နော်ပြီးလို့ရှိရင်အပေါ်မှာကိုလည်း top Fred is sitting on top တွေ့လားခုနကဆရာမသုံးလိုက်တဲ့ on နဲ့ဒီ top ကိုသုံးလို့ရှိရင် sentence လို့ရတယ် Fred ကဒီမှာ Fred the frog Fred is sitting on the board ဒီမှာနော် on and top ရေးကြည့်မယ် on ဘယ်နှလုံးလဲ on နှလုံးမဲနော် on မမီလားကိုဘယ်လိုရေးလဲ all around the orange all around the orange မနီရတော့တင်သွားတယ်နော်ဆိုတာ net down the knobby over his net down the knobby over his net on ဒီဟာက on နှလုံးပဲရှိရဲ့ဒီဟာက top ဘယ်နှလုံးလဲ top သုံးလုံးနော်အဲ့ဒါကိုသုံးလုံးကို top ရေးမယ်နော်မမီလာကဘလို့ရေးလဲ down the tower across the tower down the tower across the tower all around the orange down the pirate plate around his face down the pirate plate around his face top ရပြီလား okay very good ဆရာမတို့ဒီနှလုံးကိုပဲအရင်သင်မယ်နောက်နေ့ကျရင်ဒီ set 1.2 ကို1.2မှာရှိတဲ့အားလုံးသော green words တွေကို lesson တစ်ခုအနေနဲ့ပြန်လုပ်ပေးမယ်နော် okay today our new tricky words are all goဒါပေမဲ့ဒီမှာကလို့မသုံးထားဘူး လို့သုံးထားတဲ့အတွက်သူ့ကိုလည်း tricky words လို့ခေါ်တာ g မနေ့ပြန်လာမယ်ဒီ g ကိုပြောတာ g ဒီမှာကျတော့သူ့ကိုဆိုပြီးတော့အတန်မသုံးဘဲနဲ့ဆိုတာသူ့ရဲ့နာမည်ကိုသုံးထားတဲ့အတွက်သူ့ကို tricky words လို့ခေါ်တယ် phonics နဲ့အတန်ထွက်လို့မရဘူးသူ့ကို go သူကသူ L နဲ့ဒီမှာ double L ပေါ့နော် L ရဲ့အတန်က ဒီနှစ်ခုကိုထွက်လိုက်လို့ဖြစ်နေမဲ့အစား all ဆိုပြီးတော့ပဲထွက်တဲ့အတွက်သူကလည်း tricky words ဖြစ်ပါတယ် okay ဒီနေ့သင်တဲ့နှလုံးက I go to Pagoda ဖျားကိုသွားတယ် I go to shop ဈေးကိုသွားတယ်ဒီက go ဒီကကြတော့ all ဆိုတာအားလုံးကိုပြောတာ I want all အကယ်လို့တဲ့ကတသားတို့ဖြစ်ဖြစ်သမီးတို့ဖြစ်ဖြစ် candy ပေါ့နော်ချိုချင်ပေးတယ်ပေါ့ချိုချင်နေပေးတယ်ဆိုရင်အကုန်လုံးလိုချင်တယ်ဆိုရင် I want all please အကုန်လုံးရနိုင်မလားအကုန်လုံးပေးပါ I want all အကုန်လုံးလိုချင်တယ် all ဆိုတာအားလုံးကိုပြောတာအားလုံးကိုလိုချင်တယ်နော် okay
So let's practice these tricky words. Go, all, she, the, my, to, sorry, upside down, to, he, I, you, me.